အခုတင်ဆက်ပေးမယ့်သတင်းကတော့2023ခုနှစ်တိုင်းဒေသကြီးသို့မဟုတ်ပြည်내လွတ်တော်ဆိုင်ရာဥပဒေကိုပြည်အောင်စုလွတ်တော်ကမူလအတိုင်းထပ်မံအတည်ပြုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နိုင်ငံတော်သမ္မတကလက်မှတ်ရေးထိုးနိုင်မှုပြန်လည်ပေးပို့ထားတဲ့2023ခုနှစ်တိုင်းဒေသကြီးသို့မဟုတ်ပြည်내လွတ်တော်ဆိုင်ရာဥပဒေကိုနိုင်ငံတော်သမ္မတကလက်မှတ်ရေးထိုးခြင်းမပြုနိုင်တာကိုသိရှိဖို့နဲ့ဆက်လက်ဆောင်ရွက်ဖို့ဩဂတ်လ5ရက်နေ့မှာပြည်အောင်စုလွတ်တော်နိုင်ငံကထံကိုတဝင်လွှာပေးပို့ခဲ့ပြီးတဲ့နောက်ပြည်အောင်စုလွတ်တော်ကအဆိုပါဥပဒေကိုမူလအတိုင်းထပ်မံအတည်ပြုခဲ့တယ်လို့သိရပါတယ်။သမရရဲ့တဝင်လွှာမှာဥပဒေကျမ်းပါဖော်ပြချက်အချို့ဟာဖွဲ့စည်းပုံအခြေခံဥပဒေ၊တည်ဆဲဥပဒေတွေရဲ့ပြဋ္ဌာန်းချက်တွေနဲ့ညီညွတ်ဖို့အဓိကကျတဲ့ဒီမိုကရေစီကျင့်စဉ်တွေဖြစ်တဲ့ခွဲခြားဆက်ဆံမှုမရှိစေရေးတို့ပါဝင်ပါတယ်။ဒါအပြင်နိုင်ငံတော်အထုပ်ချာအာဏာရဲ့ခတ်မှတ်သုံးဖြာကိုတတ်နိုင်သမျှပိုင်းခြားသုံးစွဲခြင်းနဲ့အချင်းချင်းအပြန်အလှန်ထိန်းချုပ်ခြင်းတို့ပြုရေးဆိုတဲ့အချက်တွေနဲ့ညီညွတ်ဖို့စတဲ့လိုအပ်ချက်တွေရှိနေရကြောင်းလက်မှတ်ရေးထိုးခြင်းမပြုနိုင်တာဖြစ်ကြောင်းသိရပါတယ်။ပြည်အောင်စုလွတ်တော်ကပြန်လည်ပေးပို့တဲ့ဥပဒေကြမ်းကိုသတ်မှတ်ကာလအတွင်းနိုင်ငံတော်သမ္မတကလက်မှတ်ရေးထိုးခြင်းမပြုပါကသတ်မှတ်ကာလပြည့်မြောက်တဲ့နေ့ရက်မှာအဆိုပါဥပဒေကြမ်းဟာနိုင်ငံတော်သမ္မတရဲ့လက်မှတ်ရေးထိုးချက်ကိုရရှိပြီးတကယ်တော့ဥပဒေဖြစ်လာရမယ်လို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်106ပုံမှန်ခွဲခန်းငယ်မှာဖော်ပြထားပါတယ်။နိုင်ငံတော်သမ္မတကလက်မှတ်ရေးထိုးခြင်းမပြုဘဲပြည်အောင်စုလွတ်တော်ကအတည်ပြုပြဋ္ဌာန်းခဲ့တဲ့2023ခုနှစ်တိုင်းဒေသကြီးသို့မဟုတ်ပြည်내လွှတ်တော်ဆိုင်ရာဥပဒေကြမ်းဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီညွတ်ခြင်းရှိမရှိကိုနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးကနေစီစစ်သွားဖို့တာဝန်ရှိရလို့လဲအစိုးရသတင်းထုတ်ပြန်ရေးအဖွဲ့ကဩဂတ်လ9ရက်နေ့ရက်စွဲနဲ့သတင်းထုတ်ပြန်ခဲ့ပါတယ်။ပြည်အောင်စုလွတ်တော်ကအဲ့ဒီဥပဒေကိုဩဂတ်လ6ရက်နေ့မှာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်106ပုံမှန်ခွဲခန်းငယ်နဲ့ပုံမှန်98တို့အရာဥပဒေအဖြစ်ပြဋ္ဌာန်းခဲ့ပြီးပြည်အောင်စုသမ္မတမြန်မာနိုင်ငံတော်သတင်းထုတ်ပြန်ရေးအဖွဲ့ကသတင်းထုတ်ပြန်ခဲ့ရမှာအခုလိုထည့်သွင်းခဲ့တာဖြစ်ပါတယ်။2023ခုနှစ်တိုင်းဒေသကြီးသို့မဟုတ်ပြည်내လွတ်တော်ဆိုင်ရာဥပဒေကြမ်းကိုပြည်တော်စုလွတ်တော်မှဆွေးနွေးအတည်ပြုခဲ့ပြီးလက်မှတ်ရေးထိုးပြဋ္ဌာန်းနိုင်မှုနိုင်ငံတော်သမ္မတထံကိုဖေဖော်ဝါရီလ13ရက်နေ့ကပေးပို့ခဲ့ပါတယ်။ဒီလိုပေးပို့ထားတဲ့ဥပဒေကြမ်းကိုသမ္မတကပြင်ဆင်ချက်၉ချက်သဘောထားမှတ်ချက်တွေနဲ့အတူပြည်တော်စုလွတ်တော်နိုင်ငံကထံကိုဖေဖော်ဝါရီလ22ရက်နေ့မှာပြန်လည်ပေးပို့ခဲ့ပါတယ်။ဒါပေမဲ့ပြည်အောင်စုလွတ်တော်ကမူလအတိုင်းအတည်ပြုဖို့ဆုံးဖြတ်ခဲ့ပြီးဥပဒေအဖြစ်ပြဋ္ဌာန်းနိုင်မှုနိုင်ငံတော်သမ္မတထံကိုဇွန်လ29ရက်နေ့မှာထပ်မံပေးပို့ခဲ့ပါတယ်။ဒီလိုပြည်အောင်စုလွတ်တော်နဲ့နိုင်ငံတော်သမ္မတတို့အပြန်အလှန်ပေးပို့ပြီးတဲ့နောက်ပြည်အောင်စုလွတ်တော်ကအဆိုပါဥပဒေကိုအတည်ပြုခဲ့တာဖြစ်ပါတယ်ရှင်။